စိတ်ပေါ်တူတူဒီတိုက်ပွဲမှာကြာဆုံးခဲ့တဲ့တမလောသားရဲပြည်သူစစ်တွေရဲ့တာသမီအရင်နေအာဆီယံအာရှကမ္ဘာအဆင့်ပြိုင်ပွဲမှာစုတစိတ်တစ်ခုခုရထားတဲ့အာကစားသမားတွေလောက်တဲ့နှစ်နဲ့အထက်ရှိတဲ့ဆရာဝန်နဲ့သူနာပြုတမလောစစ်သည်အစားခန့်အရသာဝတ်နဲ့အစားရှိသူတို့ကိုစစ်မှုထမ်းဥပဒေအရကင်းလွတ်ခွင့်ပြုတယ်ဆိုပြီးတော့သိရပါတယ်ပြည်သူစစ်မှုထမ်းစင်ခေါ်ရေးဆိုင်ရာကိစ္စရပ်နဲ့ဆက်လင်းပြီးတော့ရှင်းလင်းခြင်းကိုမလ25ရက်နေ့ကရန်ကုန်တိုင်းအစိုးရအဖွဲ့ယုံမင်္ဂလာခမ်းမမှာကျင်းပခဲ့ပြီးရန်ကုန်တိုင်းပြည်သူစစ်မှုထမ်းစင်ခေါ်ရေးအဖွဲ့ဥက္ကဋ္ဌဝန်ကြီးချုပ်ဦးစိုးသိန်းကအဲ့ဒီအခြေအနေတွေကိုရှင်းပြခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ညံအရေးသွေးမမိခြင်းနဲ့အကျင့်စာရိတ္တပြပြခြင်းတို့ကြောင့်စစ်မှုထမ်းဖို့မသိလျော်သူတွေစေစစ်စေးချင်းတမတ်ချက်ရစိတ်ပေါ့တူတူတွေသူမို့စိတ်ပေါ့တူတယ်လို့သက်ဆိုင်ရာကဥပဒေကပြဋ္ဌာန်းတဲ့အတိုင်းတမတ်ခံရသူတွေနိုင်ငံတာဝန်ထမ်းဆောင်နေပြီးအစားထိုးဖို့မဖြစ်နိုင်သေးတဲ့အသိပညာရှင်အတတ်ပညာရှင်တွေတိုက်ပွဲမှာကြာဆုံးခဲ့တဲ့တမတော်သားမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များနဲ့ပြည်သူ့စစ်အဖွဲ့ရဲ့တာသမီရင်ချတွေနောက်ပြီးတော့အဲ့လိုမျိုးပုံကိုယ်တွေဟာအကျိုးအကျောင်းတော့ခိုင်လုံစွာတင်ပြနိုင်သူတွေကိုကင်းလွတ်ခွင့်ပြုမယ်လို့သိရပါတယ်။တစ်ဆက်တည်းလုံတဲ့နှစ်နှစ်နဲ့ထက်ရှိတဲ့တမတော်သားစစ်သည်အစားခန့်အရသာဝန်နဲ့ကင်းလွတ်ခွင့်ပြုဖို့မဖြစ်မနေလိုအပ်သူတွေလည်းဖြစ်တယ်ဆိုတာကိုခိုင်လုံစွာတင်ပြနိုင်ရမယ်ဆိုပါတယ်။ဒါအပြင်ကင်းလွတ်ခွင့်လျှောက်ထားသူရဲ့မိဘနှစ်ပေါင်းလုံးဟာနိုင်ငံဝန်ထမ်းဖြစ်နှစ်ပေါင်း20ထဲမှနေတာဝန်ထမ်းဆောင်နေစေဖြစ်ပါက၎င်းနိုင်ငံဝန်ထမ်းဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတပြည့်ငင်းစားယူခဲ့သူဖြစ်ပါက၎င်းအဆိုပါလျှောက်ထားသူဟာဥပဒေအရ၎င်းထမ်းဆောင်ရမယ့်ပြည်သူစုထမ်းရန်ကာလရဲ့တဝက်အတီကို၎င်းဒါအပြင်လျှောက်ထားသူရဲ့မိဘနှစ်ပါးနဲ့တူဦးဟာနိုင်ငံဝန်ထမ်းဖြစ်နှစ်ပေါင်း20ထဲမှနေတာဝန်ထမ်းဆောင်နေစေဖြစ်ပါက၎င်းနိုင်ငံဝန်ထမ်းဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးတပြည့်ငင်းစားယူခဲ့သူဖြစ်ပါက၎င်းအဲ့ဒီလျှောက်ထားသူဟာဥပဒေအရ၎င်းထမ်းဆောင်ရမယ့်ပြည်သူစုထမ်းကာလရဲ့သုံးဖို့တဘုံထိလျှော့ပေါပေးနိုင်ကြောင်းပြည်သူစုထမ်းတူဦးဟာတော်ဝင်ထမ်းဆောင်နေတဲ့ကာလတွင်ထိခိုက်ဒဏ်ရာရရှိခြင်းများရှိပါကထိခိုက်ဒဏ်ရာရရှိတဲ့နေ့နောက်ပိုင်းဆက်လက်တော်ဝင်ထမ်းဆောင်ရန်ကြံတဲ့ကာလတွေကိုရှော့ပေါက်ပေးနိုင်ကြောင်းသိရပါတယ်။စင်ခေါ်ရေးအမိသာလက်ခံရရှိတဲ့နေ့မှသတ်မှတ်ထားတဲ့နေ့အတိုင်းသတင်းပို့ခြင်းမပြုအပ်သေးမီကာလတွင်မိဘတို့တို့၎င်းအိမ်တော်တဲ့မျိုးသားဖြစ်ပါကဇနီးတို့၎င်းရုတ်တရက်တည်ဆုံခြင်းစင်ခေါ်ရေးအမိသာလက်ခံရရှိတဲ့နေ့မှသတ်မှတ်ထားတဲ့နေ့အတိုင်းသတင်းပို့ခြင်းမပြုသေးမီကာလတွင်မတော်တဆဖြစ်မှုကြောင့်ဖြစ်စေတခြားသူရဲ့ပရောဂါကြောင့်ဖြစ်စေကိုလိုက်ကအစိပ်ပိုင်းအပြင်းထန်တဲ့ရရှိခြင်းဥပဒေနဲ့ညီချုံအောင်ခံရသူတို့မဟုတ်တရားရုံးတစ်ခုမှာဟူးရင်ဆိုင်နေသူဖြစ်ခြင်းဒါပြင်လိုအပ်ချက်အရပညာရည်တွေကိုလေ့လာသင်ယူနေသူဖြစ်ခြင်းတို့ကြောင့်ပြည်သူစုထောက်တာဝန်မှယာယီရွှေ့ဆိုင်းပေးဖို့မဖြစ်မနေလိုအပ်သူတွေကိုလည်းရွှေ့ဆိုင်းခွင့်ပြုထားကြောင်းသိရပါတယ်။ပြည်သူစုထောက်ဥပဒေအရအသက်18နှစ်မှ35နှစ်ထိအမျိုးသားအလုံးအသက်18နှစ်မှ29နှစ်ထိအမျိုးသမီးအလုံးစစ်မှုထမ်းဆောင်မှာဖြစ်ပါတယ်။စမီလမှုပေါ်ဝင်ပြည်ညရှင်ဖြစ်ပါကအမျိုးသား18နှစ်မှ45နှစ်အထိအမျိုးသမီး18နှစ်မှ35နှစ်အထိအကျုံးဝင်နေဆိုပါတယ်။မိသည့်ဘာသာဝင်မဆိုသာသနာဝင်တဲ့အိမ်တော်တဲ့အမျိုးသမီးတွေစေစစ်ချက်အရစမှုထမ်းဖို့မသိလျော်သူတွေစမှုထမ်းစစ်ဖွဲ့ဘို့ဖွဲ့ကတီးခြားမိတ်ထုတ်ပြန်ပြီးကိလုတ်ခွဲ့ပြုသူတွေကလွဲပြီးအကျုံးဝင်သူအလုံးဟာမဖြစ်မနေစမှုထမ်းရမယ်လို့ဆိုပါတယ်။ယာယီစေးအစင်းနေတဲ့သူတွေနိုင်ငံဝင်တဲ့ပညာသင်ကြားနေသူတွေပြုစုဆောင်ရှောက်တဲ့သူမရှိတဲ့မိဟုဖောက်ပြုစုလို့ကျွေးနေသူတွေ၊မူရစ်စေဖြတ်ကုသမှုခံရသူတွေ၊ထောင်ကျခံရသူတွေဟာစမှုထမ်းကာလရာရွှေဆန်းခွင့်ပြုသူတွေဖြစ်မှာပါဝင်တယ်လို့သိရပါတယ်။ရာရွှေဆန်းခွင့်ပြုထားသူတွေအနေနဲ့အသက်ကန့်သတ်ချက်ကြော်လို့ရင်ကင်းလွတ်ခွင့်ရရှိမှာမဟုတ်ပဲဆက်လက်တဝန်ထမ်းဆောင်ရမယ်ဆိုပါတယ်။စမှုထမ်းကာလနေနဲ့တာမန်လူတွေအတွက်နှစ်နှစ်ဖြစ်ပြီးပညာသင်အားလုံးအတွက်၃နှစ်။ရေးပေါ်အခြေအနေမှာမြည်သူမဆိုးစမှုထမ်းကာလ၅နှစ်အထိတာဝန်ထမ်းဆောင်ဖို့တက်တန်းတိုးမြှင့်နိုင်တယ်လို့ဆိုပါတယ်။ခွင့်ရေးအနေနဲ့စမှုထမ်းကာလတွေအစင်းလိုက်လာစားစီအများခန်းစားခွင့်ရရှိမှာဖြစ်ပြီးတာဝန်ထမ်းဆောင်တဲ့ကြာဆုံးမှာကတမတော်ကတမတ်ထားတဲ့အတိုင်းခန်းစားခွင့်ရရှိမှာဖြစ်ကြောင်းပါကူဘွဲ့အခြားတမဝဲကြောင့်ဘွဲ့နဲ့တမတ်အရေးချင်းပြည့်မိသူတွေကိုပြန်တန်းဝင်ရရှိဖြစ်တိုက်ရိုက်ခန့်အပ်နိုင်တဲ့အချက်ကိုလည်းထည့်သွင်းပြဋ္ဌာန်းထားတယ်ဆိုပါတယ်မျိုးနယ်ဖွဲ့ကအသက်ပြည့်မိသူတွေကိုစင့်ခေါ်ပြီးမှုဝင်နေထားရှိကလက်မှတ်ထုတ်ပေးတော့မှာဖြစ်ပြီးလက်မှတ်ရရှိသူတွေကိုစေးစစ်ဖို့စင့်ခေါ်မယ်လို့ဆိုပါတယ်စစ်မှုထမ်းဖို့စင့်ခေါ်စာကိုသက်ဆိုင်ရာပုဂ္ဂိုလ်တူဦးကိုတိုက်ရိုက်ပေးရမှာဖြစ်ပြီးမတွေ့ခဲ့ရင်မိသားစုဝင်တဦးကိုတက်တည်တူရှိမှပေးရမယ်လို့ဆိုပါတယ်ဒီလိုပေးရခြင်းဟာဥပဒေအရသက်ဆိုင်ရာပုဂ္ဂိုလ်လောက်ကိုပေးရခဲ့ပြီဖြစ်တယ်လို့မှတ်ယူမယ်ဆိုကြောင်းပြောပါတယ်ရန်ကုန်တိုင်းကျောင်းဦးစိုးသိန်းကပြည်သူ့စစ်မှုထမ်းစင်ခေါ်ရေးညှိနှိုင်းစည်းဝေးကိုမလ12ရက်နေ့ကပထမကြိမ်လုပ်ခဲ့ပြီးမြို့နယ်အဖွဲ့တွေနဲ့စောင့်ရဲရမယ့်လုပ်ငန်းစဉ်တွေကိုချပြဆွေးနွေးခဲ့တယ်လို့သိရပါတယ်American dollar ကို3820ကျပ်အခောက်ရှည်တစ်ကျပ်သားကို44သိန်း2000ကျပ်နဲ့ပြင်ပမှာအယောင်းဝယ်ဖြစ်နေတယ်လို့သိရပါတယ်။အခောက်ရှည်ဈေးဟာလက်ရှိအချိန်မှာတော့
54 သိန်းကျော်အထိစည်ရင်းစေးတက်နေပါတယ်ပြည်တွင်းစျေးကွက်မှာအမေရိကန်ဒေါ်လာနဲ့ရွှေစည်းနှုန်းများစည်ရင်းမြင့်တက်နေပြီးယနေ့စျေးကွက်မှာအမေရိကန်ဒေါ်လာကိုကျပ်3,120မီလီယံခေါက်ချီတစ်ကျပ်သား54သိန်း2000ကျပ်အထိစည်ရင်းစေးတွေထိုးတက်နေတယ်လို့သိရပါတယ်ရွှေဈေးရောဒေါ်လာဈေးရောမနေ့ကလည်းဆင်းရဲနေတယ်ဒီနေ့လည်းဆင်းရဲထချိုးတယ်ဒီကနိုင်ငံရေးကြက်တဲ့ကြောင့်ထင်ပါတယ်စစ်မှုထံဥပဒေကြောင့်လည်းပါမှာပေါ့ပြည်ပကိုပြေးကြတော့ပြေးကြတယ်ဆိုတဲ့အတွက်ကြောင့်ဗတ်တွေကိုဝယ်ကြတယ်အဲ့ဒီမှာဝယ်တဘိုးကလည်းကျလာတာပါဒါကတော့လက်ရှိဒီလိုတွေအချက်တွေကြောင့်ရွှေဈေးတက်တယ်လို့မြင်ကြအောင်ရန်ကုန်တိုင်းရှိကွန်တဲ့တူကပြောပါလိမ့်လက်ရှိရွှေရောင်းဝယ်ကိုရန်ကုန်တိုင်းရှိလုပ်ငန်းရှင်များတင်းရဲ့ရောင်းငန်းမှာမလုပ်ပဲပြည်ပမှာသာမိမိချိန်ဆနဲ့မိမိရောင်းဝယ်ကြကြောင်သိရပါတယ်ဒါအပြင်လက်ရှိမှာတရားမဝင်ဈေးတွေနဲ့ရောင်းဝယ်တဲ့အတွက်ကြောင့်ခေါ်ယူဖမ်းဆီးစစ်ဆေးခံရတဲ့ရွှေကုန်တွေလည်းရှိတယ်လို့သိရပါတယ်။ရေရှည်ဈေးကွက်မှာပြင်မမှောက်ခုဈေးကွက်ကသာလုံးဖြစ်မဲ့အခြေအနေရှိနေတယ်လို့ရွှေကုန်တွေကပြောပါတယ်။နိုင်ငံကြောင်းကိုလည်းဈေးကွက်မှာလည်းထိုင်းဘတ်ငွေဟာအမြင့်ဆုံးစင်ကြေးတည်နေပြီးထိုင်းတစ်ဘက်ကပြင်မငွေ106ကျပ်တိဈေးထိုးတက်လာပါတယ်။ကျပ်ငွေတန်ဖိုးဈေးထိုးကျနေတာကျပ်ငွေအယောင်းတွေကြီးပဲဘတ်အဝယ်များတယ်လို့ရန်ကုန်နဲ့ဘန်ကောက်ချိတ်ဆက်ပြီးဟွန်ဒီငွေလည်းလုတ်တူတူကပြောပါတယ်။ဘန်ကောက်မှာမြန်မာတွေကိုလိုဝင်ယူမှု200ခန့်မြင့်တက်နေပါတယ်။နိုင်ငံရေးချင်းတွေကြောင့်မြန်မာနိုင်ငံသားအများအပြားဟာထိုင်းနိုင်ငံကိုဝင်ရောက်လာပြီးဘန်ကောက်မှာကိုလိုဝင်ယူမှု200မြင့်တက်လာကြောင်း The Nation သတင်းဌာနကပြောပါတယ်။မြန်မာနိုင်ငံမှာ HMB လုပ်ငန်းလုပ်ကင်သူတွေကလက်ရှိမြန်မာနိုင်ငံမှာ HMB ဈေးကွက်အရာအဝယ်နည်းပါနေပြီးတော့အယောင်းပုံများနေတဲ့အနေအထားရှိတယ်လို့ပြောပါတယ်။ရောင်းချသူတော်တော်များများကလည်းပြန်လည်ဝင်ယူတော့ပဲအဲ့ဒီကြက်ငွေကိုဘတ်သမုတ်တနည်းနည်းနဲ့ငွေလဲပြီးထိုင်းနိုင်ငံမှာကွန်ဒိုတိုက်ခန်းတွေဝယ်ယူမှုတွေရှိနေတယ်လို့ဆိုပါတယ်မြန်မာနိုင်ငံတွင်းမှာနိုင်ငံရေးမတည်ငြိမ်မှုစစ်ပွဲတွေကြောင့်ပတ်စံရှိငွေကြေးတက်နိုင်တဲ့မြန်မာနိုင်ငံသားတွေကိုထိုင်းနိုင်ငံမှာခိုးလုံရန်တွန်းအားပေးနေတယ်လို့ဖြစ်တယ်လို့ HMB စီမံခန့်ခွဲမှုကုမ္ပဏီတစ်ခုဖြစ်တဲ့ SNH ရဲ့အမှုဆောင်အရာရှိချုပ်ကပြောပါတယ်ဘန်ကောက်မြို့မှာရှိတဲ့ Ramkhamhan University နဲ့ Assumption University ကဲ့သို့ college တက်နေတဲ့ကလေးတွေအတွက်ရန်ကမ်ဟန်နဲ့ဘန်နာအေရီယာဒီမှာမြန်မာနိုင်ငံသားအများအပြားဟာကွန်ဒိုတိုက်ခန်းတွေဝယ်ယူနေကြရတယ်ဆိုပါလေ။ထိုင်းနိုင်ငံမှာကွန်ဒိုဈေးကလည်းတက်တာပြီးတော့ကွန်ဒိုတိုက်ခန်းကိုမြန်မာငွေနဲ့ပြည့်ရင်3,500ဝန်းကျင်သာရှိတယ်လို့သိရပါတယ်။ကိုဗစ်မတိုင်ခင်နဲ့ကိုဗစ်ကာလတွေမှာထိုင်းနိုင်ငံကကွန်ဒိုခန်းတွေကိုထိတ်တဲနိုင်ငံခြားသားဝယ်ယူသူတွေကတရုတ်၊ထိုင်ဝမ်နဲ့ဟောင်ကောင်ကအများဆုံးပါ။ဒါပေမဲ့ပြီးခဲ့တဲ့နှစ်ကစပြီးမြန်မာနိုင်ငံသားတွေကကျော်တက်လာပါတယ်၊ပိုများလာပါတယ်၊ထိတ်တဲအဆင့်နဲ့ရောက်လာပါပြီလို့ပြောပါလေ။ဝယ်လို့အမြင့်တက်လာခြင်းဟာမြန်မာနိုင်ငံသားတွေကိုရောင်းချဖို့အခက်အခဲဖြစ်နေတဲ့အင်ချင်မြေလုပ်ငန်းရှင်တွေအတွက်ကောင်းကျိုးတစ်ခုဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံသားများထိုင်းနိုင်ငံတည်းသို့ရွှေ့ပြောင်းဝင်ရောက်လာခြင်းဟာအချိန်တိုတွင်ပြီးဆုံးမှာမဟုတ်ပဲဆက်လက်ဝင်ရောက်နိုင်ခြင်းရှိတယ်လို့သုံးသပ်နေကြပါတယ်။မြန်မာနိုင်ငံမှာလက်ရှိအချိန်မှာပြည်ပခါတွေကြည်ကြည်ပြည့်ပြည့်ဖြစ်ပေါ်နေပြီးတော့နောက်ပြီးတော့မြန်မာနိုင်ငံအထက်ပိုင်းမြန်မာနိုင်ငံလယ်ပိုင်းရှမ်းပြည်နယ်၊ကချင်ပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်၊တနင်္သာရီဘက်နေရာချို့မှာတိုက်ပွဲတွေဆက်လက်ဖြစ်နေတယ်လို့သိရပါတယ်။ဒီလိုမျိုးဖြစ်လာတဲ့အခြေအနေကြောင့်တိုင်းပြည်တွင်းမှာမတည်ငြိမ်မှုဖြစ်လာတဲ့အနေအထားမှာစစ်မှုမထမ်းမနေရဥပဒေပြဋ္ဌာန်းလာပြီးနောက်မှာမြန်မာနိုင်ငံသားလူငယ်လူရွယ်အများအပြားဟာထိုင်းနိုင်ငံကိုဝင်ရောက်လာမှုတွေတော်တော်လေးများပြားလာပါတယ်။ဒါအပြင်ပတ်စံရှိတဲ့သူတွေဟာလည်းမြန်မာနိုင်ငံတွင်းမှာ၎င်းတို့ပိုင်ဆိုင်တဲ့နေအိမ်ချမ်းပြည်တွေကိုရောင်းချပြီးထိုင်းနိုင်ငံကိုဝင်ရောက်ပြောင်းရွှေ့လာမှုတွေရှိနေတယ်လို့သိရပါတယ်။အစ္စရေးကဂါဇာမှာလေကြောင်းတိုက်ခိုက်မှုတွေအရှိန်မြင့်တင်နေပါတယ်။ဂါဇာကမ်းမြောင်ဒေသမှာလေကြောင်းတိုက်ခိုက်တာတွေအရှိန်မြင့်လာချိန်မလ29ရက်နေ့မှာပေါက်ကွဲမှုကြီးတွေဖြစ်ခဲ့ပါတယ်။ရာဖာမြို့ကိုချိန်မဝဲချိန်ကိုကာလာရှေစောင့်နေခဲ့တဲ့ပါလက်စတိုင်းတို့ဂျာမန်လည်းဒီချိန်မရောက်ခင်မှာတော့ဆွေးမှုတွေတိုးလာနေပါတယ်။အစ္စရေးကတောင်ပိုင်းမြို့ရာဖာမှာရှိတဲ့အိမ်သုံးလုံးကိုပုံကျဲပြီးတော့နိုင်ပိုင်းဂျာမန်ဂါဇာကမ်းမြောင်ဒေသမှာပေါက်ကွဲမှုတွေဇတိုက်ဖြစ်ခဲ့ပါတယ်။လေကြောင်းတိုက်ခိုက်မှုတစ်ခုတွင်မှာမိသားစုတစုတည်းကလူ70ဦးသေဆုံးခဲ့တယ်လို့ဆိုပါတယ်။အစ္စရေးရဲ့နီကတ်ဆောမဟာမိတ်အမေရိကန်ဆွေရကရာဖာတိုက်ခိုက်မှုကိုစတင်ပြီးအရေးတော်များများအန္တရာယ်ဖြစ်နိုင်မယ်လို့ပြောရင်းဂါဇာမှာပြစ်ခတ်ရေးစေတောင်းဆိုတဲ့ကုလလွန်ချိုရင်ကောင်စီရဲ့ဆုံးဖြတ်ချက်ကိုမေးမွန်းပေးပဲနေခဲ့ပါတယ်။ရာဖာစစ်စင်ရေးကြောင့်စီစဉ်ထားပြီးသားအမေရိကန်ကိုယ်စားလှယ်ဖွင့်လှစ်တွေ့ဆုံမှုကိုလည်းအစ္စရေးဝန်ကြီးချုပ်ကဖျက်သိမ်းခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ကုလမှာအစ္စရေးဘက်ကမရက်တီလို့ပြောပါတယ်။ဒါပေမဲ့ဗော်ဒူးနေမှာတော့အမေရိကန်အစိုးရကကိုယ်စားလှယ်တွေနဲ့တွေ့ဆုံဖို့ပြန်စီစဉ်မယ်လို့အစ္စရေးဝန်ကြီးချုပ်ဗင်ဂျမင်နေတာညာဟုတ်ကပြောပါလိမ့်။လက်ရှိအချိန်မှာအစ္စရေးကတော့ဂါဇာကိုဝင်ရောက်ပြီးတော့ထိုးစစ်ဆင်မဲ့၎င်းရဲ့ဆုံးဖြတ်ချက်ကိုပြင်ဖို့အကြောင်းမရှိဘူးလို့ပြောပါလိမ့်။နှစ်ဖက်တိုက်ပွဲတွေကဆက်ဖြစ်နေဦးမှာပါ။ကျွန်တော်တို့ကရာဖာကိုထိုးစစ်ဆင်တာရက်မှာမဟုတ်ပါဘူး။ဘာလို့မရက်လဲဆိုတော့ရာဖာမှာဟာမတ်စ်လက်နက်ကနေရှိမယ်လို့ယုံကြည်နေရလို့ပါ။ဒါကြောင့်တိုက်ပွဲတွေအရှိန်မြင့်တော်မယ်လို့
ပဂျမနီဒါညာဟုကပြောပါရယ်ဟာမတ်စ်ဘက်ကိုချိန်မို့ဖို့စစ်စင်ရေးကိုအရှိန်မြင့်ဆက်လုပ်သွားမယ်လို့ကြေပြူပြီးဂါဇာကမ်းမြောင်ဒေသမှာချက်ချင်းပြည့်ဖို့တောင်းဆိုတဲ့ကုလလောက်ကျွင်းကောင်စီရဲ့ဆုံးဖြတ်ချက်ကိုလည်းဝေဖန်ခဲ့ပါရယ်ဟာမတ်စ်ဘက်ကလည်းဖြစ်နိုင်တဲ့တောင်းဆိုမှုတွေကိုလိုက်နာနေမှာမဟုတ်လို့ဖမ်းဆီးခံရသူတွေအားလုံးပြန်လွတ်လာရေးဟာမတ်စ်တို့ရဲ့စစ်ရေးနဲ့အုပ်ချုပ်ရေးစွန့်ရေးအားလုံးဖျက်ဆီးနိုင်ရေးဂါဇာတွေကနေအစ္စရေးကိုနောက်ထပ်ဘယ်တော့မှအနိုင်မပြုနိုင်ရေးစားတဲ့ရည်မှန်းချက်တွေပြည့်တဲ့အထိဆက်ပြီးဆောင်ရွက်မယ်လို့နေဒါညာဟုကပြောပါရယ်ဂါဇာမှာချင်းချင်းပြစ်ခတ်ရစေရဆုံးဖြတ်ချက်မှုကြောင့်လွန်ကျွေးကောက်စီမှာမဲခွဲစဉ်အမေရိကန်ကလည်းဗီဒီယိုမသုံးဘဲနေခဲ့ပါတယ်။ရာဖာမျိုးပေါ်ထိုးစစ်ဆင်မှုပြင်နေတဲ့အစ္စရေးနဲ့အမေရိကန်ရဲ့စိုးရိမ်မှုတွေကိုဆွေးနွေးဖို့စဉ်းစားထားတယ်။ဆွေးနွေးပွဲအတွက်ကိုယ်စားလှယ်အဖွဲ့နဲ့ဗိုလ်ထုနေမှာပြန်ပြီးဆွေးနွေးအောင်မယ်လို့လည်းသိရပါတယ်။